မြန်မာပလက်ဖောင်းရဲ့နိုင်ငံတကာသတင်းကဏ္ဍအတွက်အခုတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကအသက်34နှစ်အရွယ်နဲ့ကမ္ဘာအသက်ငယ်ဆုံးဝန်ကြီးချုပ်ဖြစ်လာတဲ့ဖင်လန်ကအစိုးရအမှုထမ်းအမျိုးသမီးအကြောင်းကိုတင်ဆက်ပေးပါမယ်ဖင်လန်နိုင်ငံကအစိုးရအမှုထမ်းအမျိုးသမီးတဦးဟာအသက်ငယ်ငယ်ရွယ်ရွယ်နဲ့ကမ္ဘာအသက်ငယ်ဆုံးဝန်ကြီးချုပ်ဖြစ်လာခဲ့ပါတယ်ဆန္နာမာရင်လို့ခေါ်တဲ့အမှုထမ်းအမျိုးသမီးဟာတယူပို့ဆောင်ရေးအကြီးအကဲယာဒူးကနေဝင်ကြီးချုပ်ယာဒူးအထိယာဒူးတို့ပေးအပ်ခန့်အပ်ခြင်းခံရတာကြောင့်ကမ္ဘာအသက်ငယ်ဆုံးဝင်ကြီးချုပ်တဦးဖြစ်လာခဲ့တာပါ။အသက်34နှစ်အရွယ်နဲ့ကမ္ဘာအသက်ငယ်ဆုံးဝင်ကြီးချုပ်ယာဒူးနေရာအတွက်ဆန္ဒမာရင်ကခန့်အပ်ခံရပြီးတော့လာမယ့်ရက်တွေမှာသူမရဲ့ဝင်ကြီးချုပ်တာဝန်တွေကိုထမ်းဆောင်တော့မှာဖြစ်တယ်လို့သိရပါတယ်။အမျိုးသမီးဝင်ကြီးချုပ်ဖြစ်လာတဲ့မာရင်ဟာညွန်ပေါင်းပါတီနဲ့အခြားပါတီ၄ခုကိုဦးဆောင်သွားမှာဖြစ်ပြီးတော့ပါတီ၄ခုမှာဦးဆောင်တဲ့အမျိုးသမီး၃ဦးတို့ကလည်းအသက်30မပြည့်သေးတဲ့အမျိုးသမီးဦးဆောင်သူတွေပဲဖြစ်ကြပါတယ်။မာရင်ဟာ2019ခုနှစ်တုန်းကကမ္ဘာအသက်ငယ်ဆုံးဝင်ကြီးချုပ်ဖြစ်လာခဲ့တဲ့နယူးဇီလန်ဝင်ကြီးချုပ်အသက်34နှစ်အရွယ်ဂျာစင်တာအာဒန်ထက်ကိုနှစ်အနည်းငယ်တောင်အသက်ငယ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့တနင်္ဂနွေနေ့မှာသူမရဲ့ Social Democratic Party ကနေဝင်ရောက်ရွေးချယ်ခံယူခဲ့တာဖြစ်ကတက်တန်းတခြားအသက်ငယ်ဆုံးဝင်ကြီးချုပ်လည်းဖြစ်လာတာဖြစ်ပါတယ်။အစိုးရယာဒူးအကြီးအကဲနေရာအတွက်အတိုက်ခံကောင်းဆောင် Andy Littman နဲ့ရှင်မြန်ရွေးချယ်ခံယူခဲ့တဲ့အချိန် Social Democratic Party က32မဲ39မဲနဲ့အမဲနိုင်ရခဲ့တယ်လို့သိရပါတယ်။သူမဟာဖင်လန်ဝင်ကြီးချုပ်ဟောင်းအန်ဒီရီနီရဲ့နှုတ်ထွက်ပြီးတဲ့နောက်ယာဒူးလွှဲပြောင်းခန့်အပ်ခြင်းခံရတာလည်းဖြစ်ပါတယ်။ပါတီဝင်5ဦးပါဝင်ဖွဲ့စည်းပေါင်းစည်းထားတဲ့သူမရဲ့ညွန်ပေါင်းအဖွဲ့ကနိုင်ငံတဲအကြီးဆုံးပါတီလည်းဖြစ်ပါတယ်။ရီနီကပြီးခဲ့တဲ့ရက်သက်တပတ်အင်္ဂါနေ့မှာပါတီကနေနှုတ်ထွက်သွားခဲ့တာဖြစ်ကသူ့ရဲ့ပါတီနဲ့သူ့နောက်လိုက်ပါတီဝင်တွေကအဖွဲ့အတွင်းယုံကြည်မှုပျောက်ဆုံးလာတဲ့ဆိုတဲ့စကားအတန်းနေနဲ့အတူပါတီကနေနှုတ်ထွက်သွားခဲ့ခြင်းလည်းဖြစ်လာခဲ့ပါတယ်။ဖင်လန်ရဲ့တတိယမြောက်အမျိုးသမီးဦးဆောင်သူလည်းဖြစ်လာမှာဖြစ်တဲ့ဆန္နာမာရင်ဟာ Associated Press သတင်းစာရဲ့သတင်းရေးသားဖော်ပြချက်ထဲမှာဆိုရင်သူမဟာ single man တဦးရဲ့ပြုစုပျိုးထောင်ပေးမှုကနေနိုင်ငံရေးလောကရဲကိုဝင်ရောက်လာနိုင်ခဲ့တာဖြစ်ပါတယ်။ဖင်လန်နိုင်ငံကခွဲခြားဆက်ဆံခြင်းတွေကိုစတင်တော်လှန်ခဲ့သူအမျိုးသမီးအဖြစ်နဲ့သတ်မှတ်ဖော်ပြခြင်းခံထားရပါတယ်။အစိုးရထိပ်တန်းအကြီးအကဲရွေးချယ်မှုရဲ့ကျင်းမြောင်းလာတဲ့မဲပေးထောက်ခံမှုရွေးချယ်မှုတွေမှာပဲခေါင်းဆောင်တအူအဖြစ်ရွေးချယ်တင်မြောက်ခြင်းခံလာရတာနဲ့ပတ်သက်ပြီးတော့မာရင်ကသူမတို့အနေနဲ့ယုံကြည်မှုပြန်လည်တည်ဆောက်မှာဖြစ်ကလုပ်ငန်းတွေများစွာကိုလည်းအတူတကွရှေ့ဆက်လုပ်ကိုင်သွားဖို့ရှိတယ်လို့သတင်းနောက်တွေကိုဖြေကြားခဲ့ပါတယ်။